တဲပြူတောင်ရဆရာတော်ရင်မူလတရင်တုံတရားပြရနေရဟာမော်ဘီမျိုးနဲ့အမလီလမ်းမကြည့်ပြီးရှိတဲပြူလေရီတောင်ရဖြစ်ပါတယ်တကမှာတော့ဆရာတော်ဟာတဝါမြတရားအားထုတ်ကြည်ကြံတော်မူဖို့မာမြိုင်တော်ကြီးရဲ့အလဲဖို့ချက်မနေရကိုတပါးရေးကြောင်ရပြီးရှာဟိတဲကြောင့်နေနေတိုင်တော်မူရအတိတ်ဘဝကဆရာတော်မှာကဲတင်ဆောက်ရှောက်ပြီးခဲ့ရတယ်ယခုမဟာမြိုင်တော်ရဲ့တောဆောင်နဲ့ဖြစ်နေသူတန်တရာဘီမာကြီးလာရောက
ီတာပြပါရန်ရှောက်တာတောင်းပန်ခဲ့ပါတယ်။တဲပြုစရာတော့အရှင်မြတ်တပည့်တော်မှပန်ထရာကိုအရှင်ဖျားဤတီလာသမารီနဲ့ဥဆောင်ပြီးဖျားတဲ့ပြီးမှသာလူဘဝကိုတပန်ပြန်လည်ရရှိပြီးတန်တနာပြုနိုင်မှာဖြစ်ပါလေရှင်ဖျား။ဒါကြောင့်ဖျားတီပြီးတော်မူပါဖျား။ဟဲ့ဒကမာကြီးဖျားတီရဲ့ဆိုတာငွေရောလူဝင်ရရောပြည့်စုံမှာဟဲ့ပုံကြီးမှာငွေတစ်ချက်တောင်ရှိတာမဟုတ်ဘူး။အရှင်ဖျားကသာဖျားတီပြီးမယ်လို့အမိန့်ရှိပါဖျား။ချက်ချင်းဖြစ်စီရပါမယ်။နေပါဦးဒကမာကြီးရဲ့ဆရာတွေကိုမင်းမြတ်မအောင်မယ်။ကြည့်တဲ့ငိန်ကြရင်တော့ဖြစ်မှာပေါ့လေ။တဲပြုစရာတော့လဲစင်မကောင်းကြီးစွာနဲ့ပန်ထရာဘီမကိုနှိမ့်တဲ့ရင်ကမာမြိုင်တော်ကြီးမှာလွန်ခဲ့တဲ့နှစ်ပေါင်းများစွာကလေးကကြည်ကြံအားထုတ်တော်မူနေတဲ့မာဘော်ရီမြိုင်ဆရာတော်ကြီးစီကိုတွားရောက်လျှောက်တာတင်ပြတော်မူပါရီ။မာဘော်ရီမြိုင်ဆရာတော်ကြီးဟာခေါင်နန်းပလင်မှာတရင်သုံးနှစ်ချင်းဖြစ်တယ်။မာဘော်ရီမြိုင်ဆရာတော်ကြီးကတဲပြုစရာတော့ကိုမိမပုံလီကကြည်နူးဝမ်းသာစရာပါ။မောင်သိပြူလုံးမအောင်မြင်မှာရရှဲတာလုံးတဲ့ဘီမာကြီးအတွက်ဖျားတီပြီးနိုင်တော့မှမို့တဲပြူစရာတော့ကဝမ်းသာသွားတယ်ဒုတိယမောင်တော်ဟာတာစီမြို့အနီးကရှေးချောင်းကုန်းနာမှာရန်ဘွားနဲ့တရားထုရပြီးလွတ်မြောက်သွားခဲ့ပြီဆိုတာသိနေတော့ဘီမာမှာလက်စားချိစရာလည်းမရှိတော့ပါဘူးဘဝတန်တရားအဆက်ဆက်မောခဲ့ပါပြီဒီဘဝတော့ကြွချိန်တက်မှာပြီလို့သတ်မှတ်ထားပြီထင်ပါရဲ့ဒုတိယဘရင်ရဲ့ယခုလူဘွားငင်းနေမယ်ဟာကိုကြောင်အောင်ယခုရန်ဘွားနဲ့တာစီရွှေချောင်းတောင်မှာတရင်သုံးနေပါရီဝါရင်းကာလမှာမိုင်းပြင်းမြုံနဲ့ပုံတော်ပြေတောင်မှာတရင်သုံးပါရီဆရာတော်ဥောပါတာဖြစ်ပါရီရန်ကိစ္စပြင်းမြောက်သွားပြီလို့ယုံကြည်ကြပါရီတနည်းပုံဆရာတော်ဥောပါတာဟာမဟာမြိုင်ကဆရာရင်ဖြစ်တဲ့မဟာဘောရီမြိုင်ဆရာတော်စီသွားဖို့တာစီကိုဆိုင်ကယ်နဲ့လှုပ်ဝဲပစ္စည်းသွားဝေရီလမ်းမှာဆိုင်ကယ်မတော်တဆဖြစ်ပြီးခြေထောက်ထိခိုက်သွားလို့မလာနိုင်တော့ကြောင်းဆရာတော်ကြီးစီလှန်လျှောက်ပါရီမာဘော်ရီမြိုင်ဆရာတော်ကြီးကအမေဟိုကလာမယ်လို့ကြံကားရှိသည်လာများတာလာရင်အသက်တောင်ရန်ရှာမလာမသိဘူးလို့မိမာတည်းဆရာတော်ကြီးကမိပန်ရင်နင်းကိုရခင်တော်ကအဆောင်ရောင်နေနဲ့ညီကျင်လိုက်တာလို့မိန့်လိုက်ရမှာညာ၁၇နှစ်လမှာကရဝိတ်ဖောင်းတော်ကြီးနဲ့စစ်တီဘိုးဘအလုံးရှင်နေစင်မြင်းတွေနဲ့ဖန်ဆင်းပြပါရီအရှင်ဖေဟာတပည့်တော်တို့အစုံကြီးရောက်ရှိကြောင်းပါဖေဟာလို့မျက်နှာလွှဲပြီးရှောက်တင်နေဆရာတော်ကြီးကပန်ထရာမင်းသမီးကိုမိပန်လို့ပဲခေါ်ပါရီဟဲ့မိပန်နင်အစွဲကျဉ်လွန်လာတယ်စွဲနေသည်မျှလောင်ကျွမ်းနေမှာပဲနင်ရဲ့ပါရမီဖြည့်ဘက်ကသူတော်စင်ရှမ်းဖြစ်နေပြီနင်ကမစွဲတော့ဘူးဘသူမှလည်းမစွဲတော့ဘူးဖေဟာရှင်ကိုဖူးခေရှာလာခြင်းအတူတူသူကဒုက္ခရဲ့လွမြောက်ရာကိုရှာတွေ့သွားခဲ့ပြီးပွေးဖို့ပွေးမဘဝကိုရင်ညွှန်းအပ်တူပါရီဘဝလွမြောက်ရာရှာတွေ့သွားပြီးနင်းလဲအစွဲလွတ်အောင်ရှာကြံပြီးတော့လို့မိလိုက်ရှာမှာကျွတ်ကျူပောင်းလို့ငိုရှာတော့ပါရီတပည့်တော်မှစူးစမ်းပါမိဖေယဆရာတော်ကိုဥကြကြော့ပြီးပျောက်သွားခဲ့ပါရီတနာဆရာအဖြစ်ပြက်ကလေးကိုပြောပြပြီးတဲ့ဆရာတော်ကြီးရဲ့အနီးကပ်တပည့်ဆရာဥခင်မောင်ညွန့်ကိုကျေးဇူးတင်ပါရီမာဘော်ရီမြိုင်ဆရာတော်ကြီးဆိုတာကလည်းတခါကပန်ထရာဘီမလီရဲ့တပတ်သက်ချစ်ခင်လေးစားအာခိုကရတဲ့စစ်သူကြီးဆိုတာနားစင်သူပရိသတ်တီကိုသိစေချင်ပါတယ်။တဲပြူဆရာတော်ဟာမဟာမြိုင်တော်ကြီးရဲ့ကိုကြွမလာခင်မော်ဘီကတဲပြူတော်ရကြောင်းမှတရင်သုံးနေချင်းပန်ထရာဘီမကလာရောက်ပိတ်ပိတ်ခဲ့ချင်းဖြစ်တယ်လို့သိရပါတယ်။ဘီမကြီးဟာ2010ခုနှစ်မှာမော်ဘီတဲပြူတော်ရကြောင်းမှတရင်သုံးနေတဲ့တဲပြူဆရာတော်ကိုသုံးကြိမ်တိုင်အောင်သွားပင်ပါရီမာမြိုင်တော်ကိုကြောက်ရောက်သာသနာပြုပြီးပါဖျားပေါ့သုံးကြိမ်တိုင်အောင်ပင့်ပိတ်လာတော့လေအတိတ်ဘဝတွေကပဋ္ဌာန်းဆက်တွေကြောင့်သင်္ကန်းသုံးတဲ့တပိတ်တလုံးပိုက်ပြီးမာမြိုင်တော်ရစကန်ကိုကြောင်းမြန်းခဲ့ရပါတည်းမာမြိုင်တော်ဆိုတော့နေပြောက်တော်မထူတဲ့တောနဲ့ကြီးဖြစ်ပြီးတက်ဆယ်မျိုးနဲ့ကလေးဝကြားမှာတည်ရှိပါရီတမာရီမရှိတဲ့ဖုန်ကြီးရဟန်းတွေပြန်လွန်တော်မူပြီးတိတ်ကိုတမာရီတော်မသွားရတဲ့ဒေသဖျားစာရှုံရင်ဖျားအာယုံပြုရင်ဘေးဖြစ်တယ်လို့ကြော်ကြားတဲ့ဒေတာပါ
တဲပြူဇာရောဆိုတာကအသက်ရှင်နှစ်ကလေးကကမ္မတန်တရားကိုကြည်ကြံအားထုတ်ခဲ့သူဖြစ်ပါတယ်။အသက်73နှစ်ကိုရင်ဘွားမှာအတုပကမ္မတန်ကိုကြည်ကြံအားထုတ်ခဲ့ပါတယ်။တတော်20မှာတောင်းနဲ့ကြီးတွေလှိုင်ကူတွေတုတ်တန်တစပြင်းနေမှာပဲလှဲ့လေကြည်ကြံအားထုတ်ပါတယ်။အထူးသဖြင့်တော့ဇင်းကြိုက်တောင်းပုတ္တာတော်ရီအပောင်းဝင်လူသူရောက်ပေါက်နေတဲ့တောကြီးတွေမှာပဲတရင်တောင်းကြည်ကြံခဲ့ပါတယ်။ရောက်တဲ့နေရာတိုင်းမှာတပိတ်တလုံးသင်ငန်းသုံးနေနေတာကြွရောက်ပြီးဘဲကိုကြွမယ်ဆိုတာလဲလူသိမကန်ပါဘူး။ရောက်တဲ့ဒီသားမှလည်းကျောင်းသင်ငန်းရဲလို့မရှိပဲဂူရှိရင်ဂူဂူမရှိရင်တစ်ပင်အောင်မှာပဲနေတိုင်းတရင်သုံးပါလေ။တဲပြူစရာတော့ဟာစတုဒ္ဒဆန်ကိုအိန္ဒိယကဂူတစ်ခုထဲမှာသုံးလကြင်ကြံပြီးပြန်ကြွမှာ။အိန္ဒိယကရွာသားတွေကမော်မီတင့်လိုက်လာပြီးတော့ရှေ့ကိုကြပါလေ။ဆရာတော်ဟာဂူရဲမှာသုံးလလုံးလုံးစုံမကံမဲ့ပြန်လဲထွက်မလာပါဘူးလေ။ဒူဆန်လုံးတို့ဖူးမြော့ကျင်းလုံးအကြီးလို့ဆရာတော်ကိုစောင့်ဆိုင်းပြီးတော့လိုက်ရှာခဲ့ကြပါတည်း။ဆရာတော်ကြီးဟာမာမြိုက်တော်ကြီးမှာကိုလာတိုင်တိုင်းတရင်သုံးခဲ့ပါလေ။မာမြိုက်တော်ရောက်ရောက်ချင်းစောင့်နေကြတဲ့တကားတွေဟာတယောက်စာဝါဒင်းလေးကိုချက်ချင်းထိုးပြကြတယ်။အရက်ထောင်းထောင်းမောင်းမောင်းပိုးပေးကြီးပါရှင်မောင်းဝစ်ထားတဲ့ယောက်ျားကြီးကနေ့တိုင်းစွန့်လောင်းနေ။သူတူနဲ့တင်တပိတ်ပြပါတည်း။ပထမ3လပြည့်မှာပြန်မယ်လို့တော့တောင်းဆောင်တဲ့တွေကဝိုင်းတားကြလို့ဒုတိယ3လဆက်တရင်3နေတိုင်းပါတယ်ဒုတိယ3လတွင်မှာဆရာတော်ကြီးအသေးအတန်နာမကျန်းဖြစ်တယ်ပန္တရာနဲ့ဆန္ဒမူကြီးတို့ဟာသူတို့နန်းရွေးအထိပြိပိပြီးကုသပေးတဲ့အတွက်ကြောင့်သူတို့ကျေးဇူးရှိသွားတဲ့အတွက်မပြန်တော့ပဲဒုတိယ3လဆက်တရင်3မြန်ပါတယ်ဒုတိယ3လပြည့်လို့ပြန်မယ်လို့တဲ့အခါပန္တရာဘရင်မကိုယ်တိုင်ကိုတင်ပြပြီးမပြန်မှုအတွက်တောင်းမှန်ပါတယ်လူဘဝပြန်နိုင်မှုအတွက်ဖျားတည်ပြီးဖို့လျှောက်ပါရည်။တဲပြူဆရာတော်ကလည်းမဟာဗောဓိမြိုင်ဆရာတော်ရဲ့ဩဝါဒခံယူရရှိပြီးတဲ့အတွက်ကြောင့်ဖျားတည်ပြီးဖို့အတွက်ဂတိပေးလိုက်ပါရည်။ဒုဆန္နာဗီမကြီးရဲ့ဖျားတည်တော်မိတ်ဆိုကလေးကရှင်ငွေလှူဒန်းကြသလိုအုံနဲ့ဘီလက်မြေလာလူသူတွေလည်းမပြတ်ဘူးလို့ဆိုပါရည်။ဆရာတော်ငွေပြတ်သွားရင်ဦးကြီးတယောက်ဟာဆလာအိတ်နဲ့အပြစ်တမ်းပြီးလာလူပါတည်းဘလို့သိလဲလို့ဆရာတော်ကမင်းရင်တော့မဖြေပါဘူးလေ။ဥချပြီးတော့ပြန်ထွက်သွားပါတည်းပန်ထရာရဲ့စီရောမျိုးတော်တွေဖြစ်ပါတယ်တဲ့အန်ဝစရာဖက်မှတ်ကြားသည့်ခရတာတွေကိုပြန်လဲပြီးတော့မျက်ဝေတင်ပြပေးတာပါဒီပါအင်းညကုန်းတော်ပေါ်မှာလေးကျောရောင်စီရောကိုတီထားခဲ့ပါတယ်စီရောဟာမဟာမြိုင်ရဲ့အလေးပိုးကျမမှာတီထားတာပါလွန်ခဲ့တဲ့3နှစ်ကထိတင်နေတာလို့သိရပါတယ်မဟာမြိုင်တော်ကြီးဟာတက်စင်နဲ့ကလေးဝကျမရှိပါတယ်အကြွားဖြင့်ပြောရမယ်ဆိုရင်တော့ပန်ထရာဘီမနေတိုင်းပြီးသာသနာပြုနေတဲ့မဟာမြိုင်တော်ကြီးရဲ့ကိုရောက်ခဲ့ရင်နောက်ပြီးသူ့ရဲ့နန်းတော်ရင်းနဲ့ဖျားရီရှိခဲ့တဲ့ဗေဒနုံမြို့ကိုရောက်ခဲ့ရင်ဘီမကြီးကိုရှင်မန်းပြီးမြစ်တာပို့ပါပန်းလူပါအမြဝေပေးပါမဆက်ကိုထိမ့်ပါမဟုတ်တာတွေမပြောမိပါစေနဲ့မဟာမြိုင်တော်ဟာတရတပောင်ဘီရဲ့တက်တွေနဲ့အပြန်အလှန်တိုက်ခိုက်ကြရင်ဆိတ်ရှုံးလို့ရှောက်တဲ့ရင်ကပန်ထရာဘီမရဲ့ရုံလောင်းကိုစန္နမှုခိဘလူးမမေတော်ကြီးဟာတကုန်းနဲ့ထန်းလို့မဟာမြိုင်ကိုဒူဆောင်သွားခဲ့တယ်လို့ကြားခဲ့မှတ်ခဲ့ရပူပါရီ။ဘာပဲဖြစ်ဖြစ်မဟာမြိုင်ရောဘေဒနုရောဟာဂံမီယနေမီတွေဖြစ်ပါရီ။သူနဲ့ပဋ္ဌာန်းဆက်ရှိခဲ့သူတွေနဲ့သူ့ကိုမြစ်တာပို့အမြပေးသူတွေကိုသူကတားဆောင်ရှောက်ပါတည်း။တကယ်လဲအောင်မြင်ကြပါရီ။အထူးတင်ပြချင်တာကအထက်ကပဋ္ဌာန်းဆက်ရောက်သာသနာပြုနေကြတဲ့အထက်ပါဆရာတော်ကြီးတွေဟာတွေးရခဲ့ဖူးရခဲ့တဲ့ဆရာတော်ဘုရားကြီးတွေဖြစ်ပါကြောင်းသိစိတ်ကြပါရီ။ဆရာတော်ဘုရားကြီးများတက်တော်ထေရှားရှိနေကြစဉ်ကာလအတွင်းဆရာတော်တို့ရဲ့သာသနာပြုလုပ်ငန်းတွေကိုကိုအားငွေအားညံအားတို့နဲ့ပါဝင်ကိုယ်သူယူခြင်းအပြင်သူကြသောဘဝထူးထူးကိုခဏတာအတွင်းရောက်ရှိလို့ဆဲကျင်မှုအလီအလီကိုတွေ့ကြုံကြရမှာအမှန်ဖြစ်ပါကြောင်းတိုက်တွန်းနှိုးဆော်ပေးလိုက်ပါတယ်။သူတော်စင်သူတော်မြတ်ကြီးတွေစီအလျှောက်သွားနိုင်ကြပါစေ။သာသနာပြုနိုင်ကြပါစေ။ဟုတ်ကဲ့ပါအခုတင်ဆက်ပေးတဲ့အကြောင်းအရာလေးကိုရေးသားထားတဲ့မွေးရှိတဲ့သူအနာတာကင်းကိုလည်းလေးစားစွာနဲ့ credit ပေးပါရရှင်။အစိုးရနားထောင်ပြီးရတဲ့ကျေးဇူးတင်ပါတယ်။ဒီနေ့မှာတင်ဆက်ပေးလိုက်တဲ့ဗီဒီယိုလေးကိုကြားနေတဲ့တဲ့ဆိုရင်တော့ share cloud လေးနှိပ်ပြီးတော့ကူညီပေးလို့ရပါတယ်ရှင်။ကျမတို့ရဲ့သုဒ္ဓဆံမြောင် Facebook page လေးကိုကျေးဇူးပြုပြီးတော့ follow cloud လေးနှိပ်ခဲ့ပေးကြပါဦးနော်။